ိမတွေကလေခွင့်လွှတ်ပြီဆိုလို့ရှိရင်အဆုံးထိခွင့်လွှတ်တယ်။အရန်ချစ်လို့လေဆိုပြလို့မိမမျိုးရဲ့ယောက်ျားကိုလာဆန်းမိတဲ့မိန်းကလေးတွေဆိုရင်တော့ဘဝတသက်သာစလုံးနမဲကြီးသွားမယ်။ဆိုပြေးဆရာကြောင့်တကယ်လှုပ်ပြီးတော့တကယ်လှုပ်ရဲတဲ့မိန်းမဖြစ်တဲ့အတွက်သတိထားပါစနိုက်ကျော်မရင်ငယ်ဆိုတာသူတို့အတွက်ကအစင်ကတော့သူ့ကိုနှိမ့်နေပြီးသားဒီလိုတက်လာဖို့အတွက်ကဖိကိုဖိထားရမှာပြက်သားတဲ့နေမယားမိသားစုကြားတဲ့ဒီလိုစနိုက်ကျော်တွေကကြကြမနေနိုင်ဘူးမိန်းကလေးတယောက်အနေနဲ့ကဆိုပြီးတော့အရန်ချက်လွန်းရင်လဲကန်ကောင်းခြင်းမှာကန်ကောင်းတယ်နော်ဟိုပြီးရောလို့ရှိရင်ကိုဖာတိဖာတာဟိုကိုနေကိုဟိုဘယ်လိုပြောမလဲဟိုအချိန်လေးနေနေပြီမဲ့လေယောက်ျားရကံကောင်းပြီယောက်ျားဒီမိန်းမမဒီမိန်းမဆိုပြီးတော့ကံကောင်းတဲ့သူတွေလည်းရှိတယ်ပေါ့နော်မိန်းမတွေကလေခွတ်လွတ်ပြီဆိုလို့ရှိရင်အဆုံးထိခွတ်လွတ်တယ်အရန်ချစ်လို့လေအရန်မချစ်ရင်တော့ဟဲ့တခါလာဟဲ့တော့တခါလဲလာမလို့နဲ့တို့ဟဲ့အရန်ချစ်တယ်မလားအချိန်ချင်းခါခါခွတ်လွတ်ပြီတယ်ဒါပေမဲ့နောက်ဆုံးခွတ်မလွတ်နိုင်တဲ့အခါကြာလို့ရှိလို့ရှိရင်သူတို့ရဲ့စိတ်ကိုသူတို့ပေါ့နော်ပြင်ဆင်ပြီးတော့သူ့ဘက်ကစိတ်ကပြင်ဆင်လို့โอเคသွားပြီဆိုတဲ့အချိန်မှာဒါသူကွဲလိုက်တာဖြစ်မယ်ဆိုပြီးစိတ်ထင်တော့လေအဲ့ဆိုသူကအရန်ချစ်တဲ့ပုံစံဆိုပြီးလည်းမြင်ရတော့လေနော်အဲ့တော့ဟိုကွာရှင်းလိုက်တောင်မှသူ့ကိုဖောက်ပြန်တဲ့အတွက်သူကခြေပြီးတော့သူ့ရဲ့စိတ်သူ့ရဲ့စိတ်ကျမ်းမာဖို့အတွက်ယောက်ျားတစ်ယောက်ကိုမကောင်းမလားယောက်ငါ့ကိုကွာရှင်းပေးယောက်ယောက်ကျေးဆိုပြီးခြေပြီးကိုကျမ်းမာဖို့ကိုလှပဖို့ကိုရဲ့စိတ်ပိုင်းဆိုင်ရာခွန်အားဖြစ်ဖို့အတွက်ခြေပြီးတော့အဲ့လိုမျိုးသာကွာရှင်းခွင့်တောင်းလဲဆိုပြကြိုက်တယ်ဆိုပြကြိုက်တယ်အဲဒါပေမဲ့ခုနလိုသူတို့နှစ်ယောက်မှလည်းသူတို့ရဲ့သူတို့ဟိုပေါ့နော်အားနေချက်လေးလိုအပ်ချက်လေးရှိမှာပေါ့နော်ဒါပေမဲ့မိန်းမတယောက်အနေနဲ့ချစ်တဲ့အခါကျရင်အရန်ချစ်တဲ့သလိုစွန့်လွတ်တဲ့အခါကျလို့ရှင်ဒီလိုပြတ်သားပြီးချိန်မိုးပြီးစွန့်လွတ်သွားရဲတယ်ဆိုတာတော့ဆိုပြရတော့ဒီညီမလေးကိုချစ်ကြည့်တယ်ပေါ့နော်အဲဆိုပြကိုယ်တိုင်ကလည်းဟိုဆိုပြကျတော့ယောက်ျားကိုမချစ်ပြတတ်ဘူးဆိုပြကျတော့အာဘာကြောင့်လဲဆိုတော့ကိုဟာဘလောက်ပဲ give side ပေးဘလောက်ချစ်ပြချစ်ပြအဲ့အရာကြီးကိုကိုကလူသိရှင်ကြအဲ့လိုမျိုးတွေအရန်နေလောက်ပြဟိုဟာဖြစ်ပြနေလို့တစ်ချိန်တန်လို့အဲ့လိုမျိုးဖောက်ပြန်တာကိုကမသိခဲ့လို့သိခဲ့တဲ့လူကသိနေရင်တော့မှဟွန်းတော့တော့ချစ်ပြနေဟဲ့သူ့ယောက်ျားဘလို့ကြီးဟဲ့အဲ့တော့ဆိုပြီးအဲ့လိုအပြောမခံနိုင်ဘူးအဲ့တော့ဆိုပြီးကိုမှတာဝန်ရှိတဲ့အတိုင်းယောက်ျားကိုချစ်သင့်သလောက်ဆိုပြီးချစ်မယ်မိသားစုတာဝန်လုပ်ပေးသင့်သလောက်ဆိုပြီးဥဆောင်ပြီးလှုပ်ပေးမယ်ဆိုပြီးမိသားစုစုံနေတဲ့အချိန်မှာဆိုပြီးဘယ်လိုမျိုးအချိန်ပေးရမလဲအာ give side ပေးရမလဲဆိုပြီးမျိုးသားလည်းတစ်နှစ်မှတစ်ခါလောက်ပဲဒါကသူကဟိုတင်မောကနေဆင်းတာဆိုလေအများဆုံးနေလဲတစ်လနှစ်လထပ်ပုံမနေဘူးအဲ့တော့အဲ့အတွင်းမှာဆိုပြီးဘာအလုံးမှမလုပ်ဘူးဆိုပြီးအမျိုးသားကိစ္စမှန်တယ်များဆိုပြီးအကောလုံးဥဆောင်ပြီးလှုပ်ပေးတယ်အာတကူးတကကြီးကတော့အဲချက်လိုက်တာအရန်နေပါလေဟိုကဖြစ်ပေးတာတော့ဒီကဖြစ်ပြဆိုပြီးအဲ့လိုမျိုးလည်းဘန်းတင်စန်းတင်ပြီးဆိုပြီးရဲ့ဟို social facebook မှာဆိုပြီးတင်ခြင်းလည်းမရှိဘူးအာပြီးတော့ဆိုတချို့ဆိုလို့ရှိရင်ဆိုပြီးကမတင်တဲ့အတွက်တော်တော်များဆိုပြီးကို single man လို့တောင်ထင်ကြတယ်။ဘာလို့ single man တွေကိုကူညီနေတဲ့မဆိုပြီးကလည်း single man ဖြစ်မယ်ဆိုပြီးတော့သူတို့ထင်ကြတယ်။အဲ့ဒါကိုလည်းဆိုပြီးမဖြေရှင်းဘူး။ဘာကြောင့်ဆိုတော့ single man ကိုရဲ့ညီမတွေသူတို့ကနေသူတို့ခံယူချက်လေးနဲ့သူတို့စိတ်ကျဉ်နှံ့ပြီးရောအဲ့ဒါဆိုသူတို့စိတ်ချမ်းသာဖို့အရေးကြီးတယ်။ကိုကအဲမဟုတ်ဘူးငါက single man မဟုတ်ဘူးလေငါကသာကူညီနေတော့ဒါကလေးတွေမွေးဖို့ single man တို့ကူညီတာငါယောက်ျားနဲ့ယောက်ျားအရင်ချက်ဆိုပြီးအဲ့လိုမျိုးတွေတခါမှမပြောခဲ့ဘူး။အဲတွေးကျင်သလိုတွေးထင်ကျင်လိုတွေးအဓိကကျမမှာယောက်ျားရှိရဲကျမမှာကလေးရှိရဲဟုတ်ပြီကျမတာဝန်ကြီးတယ်ဟုတ်ပြီနော်ကျမမချစ်ဘူးလားကျမစိတ်ထဲကနေပဲချစ်မယ်လှုပ်ပေးတဲ့လောက်လှုပ်ပေးမယ်ကျမရှေ့ထွက်ပြီးဘန်းတင်စန်းတင်နေကျမအချက်ပိုကဲပြီးတော့ပြမယ်ထဲမှာတော့ကျမမပါဘူးလို့ဟုတ်ယောက်ျားတောင်ဆိုပြီးမဆိုကားဘူးဟိုမဆိုလိုဘူးအများစုကိုကြည့်ကြည့်ကိုယ့်ရဲ့အမျိုးသမီးကကိုယ့်ရဲ့ချစ်သူကအရန်ချစ်ပြပြီးအရာရာခွတ်လွတ်ပေးလို့ရှင်လှုပ်လို့ရတာပဲဆိုတော့အသိစိတ်ဝင်သွားအောင်ဖောက်ပြန်တဲ့ယောက်ျားရယ်ပေါ့မဟုတ်ဘူးမဖောက်ပြန်ဘူးလို့မထင်ရတဲ့သူကလည်းဖောက်ပြန်အောင်ဘေးနားနေလှုပ်တဲ့เนาะအဲ့လိုမျိုးလော်လီမတွေရှိလို့ရှိရင်ဖောက်ပြန်မှာပဲအဲ့တော့ခုခေတ်အချိန်ကြီးကဘာလဲဆိုတော့သူများသားများဆိုတာလည်းသူတို့ရဲ့ခေါင်းထဲမှာမရှိတော့ဘူးတိလားယောက်ျားလေးရောမိန်းကလေးရောသူတို့ကဘာလဲဆိုတော့အနေစားခြောက်မှုအတွက်ကိုပဲစဉ်းစားတော့တယ်အဲ့တော့အဓိကကဘာလဲဆိုတော့လေနေမယားနှစ်ယောက်ပဲအဲ့တော့ဂျားလူဘလောက်ပဲဝင်နေဒီလင်မယားနှစ်ယောက်ကိုဝင်လို့မရဘူးဟဲ့ဆိုရင်တို့နိုင်ဆိုရှက်ပြီးတော့ထွက်သွားလိမ့်မယ်သိလားနော်အဲ့ဒါရှိတယ်အဲ့တော့ဝင်သွားတာကိုခံတယ်ဟဲ့ဆိုလို့ရှိရင်တော့ဒီလင်မယားနှစ်ယောက်မှာခုနပြောတစ်ယောက်ရဲ့လိုအပ်ချက်ပေါ့နော်အဲ့တော့စင်ကျင်လိုက်သိရမလားအော်မစင်ကျင်ဘူးဆိုလို့ရှိလို့ရှိရင်တော့ဟိုဒီအရာကဘာလဲအဆုံးထိကွဲမယ်ပြက်မယ်ဒါတွေကဖြစ်သွားမှာနော်ဆိုပြလို့မိမပေါ့နော်ဆိုပြလို့မိမမျိုးရဲ့ယောက်ျားကိုလာဆန်းမိတဲ့
มิงคลีเลยส่วนเนาะเพราะว่าตัดตัดสาสโลนั่นไม่จริงตัวไหมนะพี่ว่าเราเชื่อเราลงสาเราอยากมาหมดแล้วสบายใจเราแต่เอาสบายใจแต่เพียงแต่ไม่มาพิจารณาด้วยแกสบายแกมีโอตาโอลาบิมีโอสวยมีโอสวยบีเฮสโลเชียตรีท้าวาลูสบายสังเจ้าตะเกลือบีโอตะเกลือบีเฮสโลเชียตรีท้าวาลูงาคังซงเนี่ยตาเนี่ยงาคังซงมันเนี่ยแกอุสโลเชียไอ้ด้วย งาปลาลูกกำเลยสิสุบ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 ิจะตาทำดีด้าเออสุบิอ่ะยันจะตาเลยด้วยสุบิอยากจะคุยเฉยนี่ด้วยมันแรงเยอะเลยเนาะแล้วมีเฮสอะไรเอ็มเล่เฮ้ยไฮกูบายสุบิอ่ะเอ็มเล่เอเซเวเอเซเวที่เอ็มล่ะเฮ้ยตัวเดียวล่ะงาเซลล์ดอมโหเฮ้ยงาตั้งนานเงี้ยล่ะงาเอาเฮ้ยคลีมอยู่แบบยาวเอ็มเล่ไม่เอ๊ะไม่เอ๊ะไม่เอ๊ะจะนอนชิบาร์เลยสุบิอ่ะเออเราไม่ได้ที่เอ็มล่ะเชื่อยาวลองกว่าเอ็มเล่ไม่เอ๊ะลูก
ya, mida tu jahre, di lo senai jor ya, caca menerai, tengla. Senai jor, mayenge, sura teru edaga. Asyik tuan tu neng ni bida, di lo terlalu edaga piu pida ama, supaya senyen le. อะไรมั้งแล้วสุบยาจะช้าหายแล้วสุบยาไม่เบียดจะเตี้ยวแม้ก็โกรายจงด้วยแกอาทิตย์ต่อไอ้ข้าจะรู้มั้งติงแกสันนี่เนี่ยจีเจอีดีบ่เออคุณว่าเราสุบยาเราไม่จงด้วยอาทิตย์จงด้วยอาทิตย์สุบยาอยากจะอะไรมาเผาเยี่ยวจงด้วยแกอาทิตย์ตั้งยี่ดีดีกว่าดีเชื่อเสียงเออยากจะอะไรอะไรชอบอะไรเด้อเสียงเยอะๆลงลมยาวเนาะกว่าดีเท่าไหร่สุบยาเด้อ เขาบอกว่าถ้าเราได้ยินยาเป็นนี่นะถ้าเจ้าเป็นนะก็อยากจะอันนี้แม่น่าเลยก็ตีเลยไอ้แก่อันนี้มันแม่เนี่ยไม่มาเลยลาปัตย์เองเลยอันนี้แม่เอาเนี่ยเนี่ยส่วนเลยไม่มาตีเลยไอ้เราไอ้ที่แต่โมก็ไม่ยอมตัวเอาอยากจะปะกะไอ้เจ้าว่าคือใจนี่เว้ยเนาะที่มันแม่เลยเนี่ยไปบ้าลูกเนาะถ้าเราเนี่ยไปไหนเนาะเนาะที่ปะกะก็ยังเดี๋ยวตัวเจ้าก็จะรู้ว่าเนาะ เป็นสิเนี่ยจี้อะใครเนี่ยเนี่ยออกมาเว้ยเออไอ้น้องเชื่อมาได้ไงเจ้าตาบ้าเนาะเจ้าตาบ้าเชื่อโลโลไล่เดเฮ่สโลเชนนอตเขางาปาลูกตื่นอะไรสโลเอียวเจ็บเจ็บตาตาเนี่ยกูหาอยู่อยู่เฉยมุสมเฉยมุแม่มาสิโลสุบิอาไอ้ราลิวเราเปลี่ยนใจเนี่ยเขา